Okay ဒီကကျွန်တော်တို့က HTML တော့သင်ခဲ့တဲ့ order list and order list ထဲက order list ကိုစမ်းကြည့်မယ်နော် order list ကနံပါတ်စဉ်တက်တာဒီမှာorder list နဲ့စတယ် O1 နဲ့စတယ် O1 နဲ့ပိတ်ထားတယ်ပေါ့နော်အဲ့ဒီထဲမှာထည့်ချင်တဲ့ list တွေကို align နဲ့သုံးပြီးရေးထားတယ်ဒီနေရာမှာဘာ setting မှမကြီးညာခဲ့ဘူးပေါ့နော်ဘာ setting မှ style မှာဘာမှမပါသေးဘူးနော်ဟာမပါသေးဆိုရင် browser default အနေနဲ့ဒီ order list လို့ပြောရင်တင်းတင်းလေးကခွင့်ရှိက order တက်သွားမှာနော်ဟိုအလိုလျောက်တက်သွားမှာ run ကြည့်လိုက်မယ်ဒီမှာတက်ပြီးသွားတယ်နော် CSS list time ဆိုဒီမှာတင်းတင်းလေးကခွင့်ရှိ1 2 3 4 5 6တက်ပြီးသွားတယ် okay ဒါမှဒီလိုတက်တာဒီလိုမလို့ခြင်းဘူးကျန်တဲ့ပုံစံတွေပြောင်းခြင်းနေဆိုတော့ဘာလုပ်လို့ရအောင်ဆိုတော့ style သတ်မှတ်ပေးလို့ရတယ်ပေါ့နော်ကဲသတ်မှတ်ပေးတဲ့အောင် O1 element ပေါ့နော် O1 element ကိုဘာနဲ့စမလို့ဆိုတော့ list time ပေါ့နော် list time မှာ list time တိုက်တခါလေးယူလို့လည်းရတယ်နော် list time တိုင်းနဲ့ lower alpha လေးပေးကြည့်လိုက်မယ်နော် lower alpha အဲ့ပြီးဒါလေးကိုသိ save လိုက်မယ်ပြီးပြန် run ကြည့်လိုက်1 2 3ဟုတ်လေလားမဟုတ်တော့ဘူး abcdef ဆိုဖြစ်သွားတယ်ဟုတ်ပြီနော်ဒီမှာ CSS မှာဒီ O1 တွေအတွက်ဘာမှ default မကျင်ညာထားဘူးဆိုရင် decimal လိုလျောက်ဖြစ်တယ်1 2 3 4 5 decimal လိုလျောက်ဖြစ်ဖို့ဆိုရင်ကျွန်တော် CSS rule လာပြီးတော့ထပ်ပြီးတော့ style သတ်မှတ်ပြီးရေးနေစရာမလို default အနေနဲ့ကိုနံပါတ်ကတက်ပြီးသားဒါပေမဲ့ဒီလိုမျိုးကျန်တဲ့ဟာတွေကိုပြောင်းရင်လည်းဆိုရင်တော့ကျန်တဲ့ဟာတွေပြောင်းရင်လည်းဆိုရင်တော့တို့က lower alpha တို့ upper alpha တို့ upper latin တို့ upper roman တို့အဲ့ဒါလေးတွေလုပ်ပြရမယ်နော်ခုန abcd အသေးတွေက upper alpha ကိုရေးလိုက်တဲ့အခါမှာ abcdef ကအကြီးဖြစ်သွားတယ်ဟုတ်ပြီနော်ဒါဒီကျွန်တော်တို့က CSS ရဲ့ ON order list ဖြစ်တဲ့အတွက်ဘာမှမဆိုသူအစင်တိုင်းဖြစ်နေလိမ့်မယ်နံပါတ်1ပဲဆိုတဲ့1 2 3 4 5အစင်တိုင်းအခရာတွေတက်မယ်ဆိုတဲ့ abcdefg အစင်တိုင်းတက်ပြီဒါကြောင့်လည်းသူ့ကို ON လို့ခေါ်တာပါနော် order list အစင်တိုင်းလို့ပြောတာပါနော်နောက်တစ်ဗီဒီယိုသင်ခန်းစာမှာ order list အကြောင်းကိုပြပြပေးမယ်โอเคနော်